며칠 더 쓰는 태모. မြို့လုံးကျွတ်စစ်ဆောင်နေရာပြီးနေမောင်းနေရာကျော်မီချိုခံထားတဲ့ချင်းပြည်နယ်မြောက်ပိုင်းထန်လန်မြို့မှာနိုဝင်ဘာလ22ရက်နေ့ကမီထက်လောင်ကျွမ်းခဲ့ပြီးနေလုံးကားစက်လောက်ပါသွားပါတယ်။မိုးလက်တနိုင်လောက်မှာတနိုင်ကျော်ကြာတိုက်ပွဲဖြစ်ပြီးတဲ့နောက်စစ်ကောင်စီကမြို့ကိုမီထက်ရှို့ခဲ့တာဖြစ်ကြောင်းချင်းဒေသကာကွယ်အဖွဲ့စီဒီအက်ဘက်ကဆိုပါတယ်။ညနေ3နာရီခွဲလောက်ကနေည7နာရီခွဲလောက
ောင်းတိုင်ဝဲလောက်မှာလောင်ကျွမ်းခဲ့တဲ့မိဟာရစ်စကန်နာကနေ၁၀လုံးလောက်ပါသွားတယ်လို့သူကဆက်ပြောပါတယ်။အဲ့ဒီနောက်ည၁၂နာရီဝဲလောက်မှာစိုက်ပျိုးရက်ကွက်ကနေ၃လုံးထပ်ပြီးမိရှုခံရတယ်လို့စီတီအက်ထန်လန်တာဝန်ရှိသူကဆိုပါတယ်။ထန်လန်မြို့တွင်းမှာမိုးလယ်ပိုင်းတို့ကလောင်ကျွမ်းခဲ့တဲ့မိဟာလက်နက်ကြီးတန်ကြောင်ဖြစ်နိုင်ကြောင်းသူကသုံးသပ်ပါတယ်။ည၆နာရီခွဲ၁၇နာရီခွဲဝဲချင်းလောက်ကဟာဆိုရင်လုံတဲ့ဟာဆိုရင်ဒီလက်နက်ကြီးအတန်တွေတနက်တန်တွေမကြားရတော့မကြမ်းမဲ့မိကဒီအနေအားမတူဘူးပေါ့နော်ဒီတန်ချက်လုံးတွေဆိုတော့ဒီဟာကတော့တမင်တက်မီရှုတယ်လို့ပြောလို့ရတယ်နိုဝင်ဘာလ25ရက်နေ့မှာမိထက်လောင်တာမျိုးမရှိတော့ပေမဲ့မိုးလဲ2နာရီလောက်ထိမိခိုးတွေထွက်နေတာကိုမြင်ရဆဲဖြစ်တယ်လို့သူကဆက်ပြောပါတယ်နိုဝင်ဘာလ24ရက်နေ့ကဖြစ်ခဲ့တဲ့ထန်လန်တိုက်ပွဲအတွင်းမှာလက်ဖြောက်တပ်သားရဲ့ပြစ်ခတ်မှုကြောင့်စစ်ကောင်စီဘက်ကတအူးအနည်းဆုံးသေဆုံးနိုင်ပြီးစီတီအက်ဘက်ကတော့ထိခိုက်မှုမရှိဘူးလို့သူကဆိုပါတယ်ထန်လန်မျိုးတွင်းမိလောင်မှုတိုက်ပွဲဖြစ်ပွားမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကသတင်းထုတ်ပြန်တာမျိုးတော့မရှိသေးပါဘူးပြီးခဲ့တဲ့ထန်လန်မျိုးမိလောင်မှုဖြစ်စဉ်တွေကတော့စီတီအက်လက်ချက်ဖြစ်တယ်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကသတင်းဌာနတချို့ကိုဖြေကြားထားပါတယ်စစ်ကောင်စီကိုလက်နက်ကင်ခုခံမှုအကောင့်နဲ့ထန်လန်မျိုးမှာစက်တင်ဘာလ17ရက်နေ့ကနေ19လုံးမိလောင်ကျွမ်းခဲ့ပြီးတဲ့နောက်မြို့ကန်အားလုံးနှိပါဟာအိုးရင်ဆွန့်ခွာပြီးထွက်ပြေးနေကြရပါတယ်စစ်ကောင်စီတပ်သားတအုပ်ကိုစီတီအက်အဖွဲ့ကပြစ်တက်ခဲ့တဲ့အော်တိုဘာလ29ရက်နေ့မှာမြို့ပေါ်ကနေ166လုံးမိလောင်ကျွမ်းခဲ့ရပါတယ်ဒါအပြင်နိုဝင်ဘာလ6ရက်နေ့မှာနေအလုံး20လောက်မိထက်လောင်ခဲ့ပါတယ်ဒီအတွက်ကြောင့်ထန်လန်မြို့မှာမိလောင်ခဲ့တဲ့အိမ်စုစုပေါင်းဟာ256လုံးရှိပြီဖြစ်ကြောင်း CDF ဘက်ကဆိုပါတယ်အင်ဂျင်1000နဲ့လူဦးရေ1000ဝန်းကျင်လောက်နေထိုင်တဲ့ထန်လန်မြို့မှာအခုလက်ရှိအနေအထားအရမြို့ကန်တအူးမှမရှိတော့ဘဲမြို့ကိုအပေါ်စီးကမြင်ရတဲ့တောင်ကုန်းနဲ့ရဲစခန်းတို့မှာတက်ဆွဲထားတဲ့စစ်ကောက်စီတပ်တွေသာကျန်တော့တယ်လို့ CDF ဘက်ကဆိုပါတယ်စီရီယားထန်လန်ရဲ့အချက်လက်တွေအရမြို့ပေါ်မှာစစ်ကောက်စီအင်အား150ကနေ200လောက်ထိတပ်ဆွဲထားပြီးသူတို့တွေဟာဟာခါမြို့အခြေဆိုင်ချေလင်တန်းရင်266နဲ့တပ်မ101တို့ဖြစ်ပါတယ်